ဘီခုန1 2 4 ကိုဘယ်သူဖတ်ရှင်လဲချင်း main ကလေးတွေဘယ်သူဖတ်ရှင်လဲဒီချက်သမီးဖတ်ရှင်တယ်ပထမဦးဆုံးအွန်လိုက်တာဘယ်သူလဲဖတ်ရှင်တယ်ဖတ်ရှင်ဖတ်ရှင်ဟုတ်ပြီဟုတ်ပြီအရင်အွန်လိုက်တဲ့သူကိုပြီသမီးဟုတ်ပြီအစင်လိုက်အစင်လိုက်အစင်လိုက်တတော်မီတို့ကိုအစင်လိုက်နေနာမည်ခေါ်ပေးမယ်အရင်ဆုံးအတန်ထွက်လာဘယ်သူလဲဆိုတော့မမီဖူးရမုံအရင်ဆုံးအတန်ထွက်လာနော်ရရင်ဖတ်လို့ရပြီ I like elephant. I don't like snakes. I like monkeys. I don't like elephant. I don't like snakes. I like monkeys. I like elephant. I like snakes. I like monkeys. I like elephant. I don't like snakes. I don't like monkeys.